ကိုပဲ Manchester United နဲ့ Manchester City ရဲ့ပွဲပြီးသွားပြီပေါ့လေဒါ Manchester City ကတကူးတကူးနဲ့နိုင်သွားတယ်အသင်းကောင်းဆောင်အဲခိုင်ကူတူကန်တယောက်ထဲနှစ်ကိုးသွင်းသွားပြီးတော့ City ကဒါ Wembley ကိုကြည့်ပါ FA Cup Champion ကို 9 ချိန်မြောက် Champion ဖြစ်သွားတာပေါ့လေဒါကျွန်တော်တို့အခုနောက်မှာတော့ Manchester United ပြည်သက်တွေဒါစပြီးထွက်တာပေါ့လေ City ပြည်သက်တွေကတော့အထက်မှာ celebrate လုပ်နေတော့ဖြစ်ပါတယ်ဆိုတော့အခုဒီပွဲကတော့ဒါ Manchester City တို့ကဒီပွဲလုံးမှာ တကယ်ကိုထိုက်တန်နဲ့ချေဆွမ်းပြရလို့ပြောမှာပေါ့။ဒါကြောင့်လဲဆိုတော့ပွဲတစ်လျှောက်လုံးမှာလဲသူတို့ကတကယ်ကိုစိတ်ချအသာကြီးကစားနိုင်ခဲ့သလိုတကယ်လဲအကောင်းဆုံးကစားနိုင်ခဲ့တယ်။ Manchester United က Manchester City ရဲ့အဓိကဒါအနေအထားနောက်တစ်ခုက City ရဲ့ကွင်းလယ်ပိုင်း City ရဲ့ကွင်းလယ်ပိုင်း ਨੇ အခြားအဓိကဒီဘယ်လိုပြောမလဲ position gain ကိုအကောင်းကောင်းမထိန်းနိုင်ဘူးသူတို့ဘက်က Marcus Rashford ရဲ့အကောင်းဆုံး strength ကိုအဓိက မတုံးချတဲ့ချက်ဒါဖြစ်သွားတာနောက်တစ်ခုကတော့ဒါ Rashford ကိုဒါတောင်းပန်ပါထားရင်ဒီချက်ပိုကောင်းနိုင်တဲ့အနေအထားမျိုးရှိပေမဲ့သူက center forward ဖြစ်တဲ့ခါမှာလုံးဝကိုလုံးလီဖြစ်နေတယ်ဒါ City ကတော့ကွင်းလေကကစားမားတွေရဲ့အဓိကအားဖြစ်သလိုဒါ Gundogan ကတော့အဓိကပဲလေပွဲစား 12 second တွေကဥဆောင်ကိုအတွင်းသွားတယ် Ike ကပဲ City ကို totally dominate လုပ်သွားပြီးတော့မှ United က penalty ရလို့ 1-1 ဖြစ်သွားပေမဲ့တပွဲလုံးတိုက်တာနဲ့ Manchester City ကအနိုင်ရဖို့ထိုက်တန်ခဲ့တာပေါ့နောက်တစ်ခုကတော့ Manchester City နဲ့ United ကစားသမားတွေချားမှာ အဓိကအဆုံးဖြတ်ကဘာလဲဆိုတော့ကျွန်တော်အမြင်ပြောရင်တော့ဒီသူတို့ရဲ့ Manchester City ကသားမတွေက second ball တတ်ဖို့ကိုအသေးလေးလိုက်ပြီးတော့ရအောင်ဘယ်လိုပြောမလဲအသေးလေးလိုက်ပြီးတော့ရအောင်ဒါသူတို့ဘက်ကစူးစမ်းနေချိန်မှာတစ်ဖက်က Manchester United ပြည်သက်ကသားမတွေကတော့တော်တော်လေးကို struggle ဖြစ်တယ်ကိုယ်လည်းမှာ Fred ကိုသုံးတဲ့ formula ကဒီ Premier League မှာအလုပ်ဖြစ်ပေမဲ့ဒီနေ့ဘက်မှာတော့အများကြီးရုန်းကန်ခဲ့ရတာပေါ့လေဒါ City က FA Cup မှာ Gundogan ရဲ့ twin goal နှစ်ကိုးနဲ့နှစ်ကိုးနဲ့နိုင်ပြီးတော့ 9 ချိန်မြောက် champion ဖြစ်သွားတယ် Manchester United ကတော့ Erling Haaland တို့က phala 3 လုံး Manchester City ရမှာကိုတားဆီးခွင့်ရပ်တန့်တော့မရခဲ့ပေမဲ့သူတို့တို့ကလည်းဒါအကောင်းတဲ့ season ကိုပေါ့လေ FA Cup final တက်တယ် ဒါ EFL Cup မှာ champion ဖြစ်ပြီးတော့ top 4 win တယ် ဒါဘာဖြစ်ဖြစ်အကောင်းဆုံး season တစ်ခုဆိုရင်တော့မှအရန်ကြီးတော့လည်းစိတ်ပြတ်စရာမရှိဘူး Manchester City တွက်တော့ဒါ treble ရဲ့ဒါဒုတိယ phala ဖြစ်ပြီးတော့ now Wembley ကြီးမှာ ထိုက် တက်တဲ့အနိုင်ယူသွားတာပေါ့လေ ဒါကတော့အခု Wembley ကြီးမှာ Manchester United ပြည်သက်တွေစပြီးတော့ပြန်လာတာပေါ့လေ ဒါ Wembley ကြီးရဲ့ပြည်သက်အားလုံးပေါင်း 9000 နီးပါး ဒါဘလောက်တဲတော့တိကျမသိဘူးကျွန်တော်တို့ဒါကျွန်တော်တို့ဒီနေ့မှာဒီနှစ်ဖက်ပြည်သက်တွေထဲမှာ Manchester City ပြည်သက်တွေ United ပြည်သက်တွေကသူတို့ကို traditional အုပ်ထုပ်လေးတွေပေးတယ်အကုန်လုံးကအုပ်ထုပ်လေးတွေကိုစီရရှိခဲ့ပြီးတော့ဒါ ပွဲကတော့ဒါပြည်သက်မျှော်လင့်ထားတဲ့အကောင်းဆုံးကလပ်စစ်ပွဲပထမပိုင်းကတော့မဆိုးရအထူးသဖြင့် City ဥဆောင်ကိုရပြီးတဲ့အချိန်ကစပြီးတော့ပွဲကလုံးဝကို City control လုပ်သွားတယ်တကယ်ကိုထိုက်တန်နေနိုင်ပွဲလို့ပြောပြီးတော့ Guardiola အတွက်ဒုတိယမြောက် FA Cup ရရှိသွားသလို Guardiola ဟာ England Premier England ကိုရောက်လာပြီးတဲ့အခါ World Cup ပြိုင်ပွဲမှာမရှုံးတဲ့စံချိန်ကိုဆက်ထိန်သွားသလို Inter Milan နဲ့ Champions League final ကတော့သူ့အတွက်သမိုင်းသိရေးထိုးခွင့်ရရှိဖြစ်ပါတယ်ဒါကတော့ FA Cup final ပါ Manchester City 2 Manchester United 1 ပေါ့လေဆိုတော့ဒီညမှာ Manchester City ရဲ့အသင်းကောင်းဆောင်အဲခိုင်ကွန်ကိုတုံကကဒီပွဲရဲ့အကောင်းဆုံးစုကိုရရှိသွားခဲ့ပြီးတော့ဒါသွင်းကိုနှစ်ကိုသွင်းသွားသူရဲ့ဦးဆောင်ကူကလည်း 12 second နဲ့ဒါ Africa တပိုင်းမှာအများဆုံးပေါ့လေကျွန်တော်ကလူးဝီစာဟာသွင်းတဲ့25 second ကိုချိုးပြီးတော့အများဆုံးစံချိန်ရသွားပေမဲ့ City က Titan နဲ့ Champion ဖြစ်သွားပြီးတော့ Africa မှာ 9 ချိန်မြောက် Champion ဖြစ်လို့ DRD ရဲ့ဒုတိယများဖလားရရှိသွားတာဖြစ်ပါတယ်ဒါကလန်ဒန်မြို့ကဝင်ပြီးကိုကြီးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်